ตัวนี้น่ะชินพี่บาพี่ตัวนี้ก็มาตุ๊ดาวจีพี่ย่อบ่ฮั่นล่ะเสียละดีกันแต่ตุ๊ซ้าได้นะตัวตุ๊จ้องตาเนี่ยดูละสิเป็นจ้องตาอติญญาเป็นจ้องตาแจ๋พี่ย่อบาอีละดีกระเด็นกัดจีอ่ะไม่รู้ฮั่นล่ะอีอ่ะละกะอกูอ่ะบาเลยสวยไลเซนอ่ะหม่องกูซี้กั่วจีตองผิดนี่မြန်မာနိုင်ငံလုံးဆိုင်ရာဆရာဆရာမများအဖွဲ့ချုပ်ကဥဆောင်ပြုလုပ်တဲ့ပညာရေးဆိုင်ရာဆွေးနွေးပွဲတစ်ခုကိုဇန်နဝါရီလ10ရက်နေ့မှာပြုလုပ်ခဲ့ပါတယ်။ဒီဆွေးနွေးပွဲကိုမြန်မာနိုင်ငံအနှံ့ကပုဂ္ဂလိကစာတင်ကြောင်းကဆရာဆရာမတွေတက်ရောက်ခဲ့ကြတယ်လို့ပုဂ္ဂလိကပညာရေးဥပဒေမူကြမ်းပြင်ဆင်ရေးပါဝင် Green Card လို့ခေါ်တဲ့ကိုပိုင်ကျောင်းဆရာလက်မှတ်ရရှိရေးနဲ့ကိုပိုင်ကျောင်းတွေရဲ့အခက်အခဲတွေကိုဆွေးနွေးခဲ့ကြပါတယ်။ဆရာနဲ့ကျောင်းသားစာတင်တာအဆင်ပြေရင် Green Card မလိုဘူးလို့ဆိုလာသူကဆရာဦးစိုးမိုးအောင်ပါตัวเล็กกว่ามาตาวันจีนพี่ย่อบ่ฮั่นล่ะไม่ใส่เนี่ยเฉ็ดดิบ่พี่รู้ต้องสนนี่ล่ะเอ้ไม่ใส่เนี่ยเฉ็ดดิด้วยดีอลุขอยมุดิช่อชะเปียตัวดูไอ้นาชินพี่บ่พี่รู้ตัวเล็กกว่ามาตูตาวันจีนพี่ย่อบ่ฮั่นล่ะเสียละดิกันแต่ตูซาเกินนะตูอ่ะตูจ้องตาเนี่ยดูละเสียเป็นจ้องตาอติญญาเป็นจ้องตาแจ่พี่ย่อบ่าอีละดิกระเด็นกัดจีอ่ะไม่รู้ฮั่นล่ะอีอ่ะละกากระเด็นกัดจีโหลมาผัดเด้บ่ผัดอูล่ะตะแกกองเด้บ่อะตินนั้นไปละตินนั้นละตูตะมัดดาชิตะละล่ะ2ละล่ะไปละနော်ဆရာတို့တင်ပြတဲ့အခါမှာလည်းအဖြစ်ကြီးခေါ်ပြီးတော့မမြင်နဲ့ဆရာကြီးရဲ့ဘောအောင်တကယ် update လုပ်ပေးနေတယ်ဘာမှမခွာလို့ခေါ်ပြီးအခုဆိုရင်ဘွဲရတယ်လဲတော့တယ်မှာရတော့တယ်မှာဂိုင်းခုတ်ဟုတ်လားဘွဲရတယ်ကယ်ရီနေဘွဲရတယ်စပိန်နေဘွဲရတယ်ဇေယောသူနဲ့ထိုက်တန်တဲ့ဘွဲနဲ့မှာအလုံးမမရဘူးမင်းနိုင်နေတယ်ကွာမပြောနေတဲ့ခါကျတော့တိုက်ပြီကဘွဲရတယ်ပဲများတာရှိဘွဲတဲ့ပုံတွေပဲများတာသူလည်းဆက်လက်လေးလာဘွဲပြားဘွဲရတဲ့သူတော့သူရတဲ့ဘွဲနဲ့ဆက်ရှင်တယ်မယ်ဆိုရင်ตู้ตัดไปแล้วตัวอินทิสขึ้นล่ะตู้ตัดล่ะเอ้าตู้ย่าได้บัวเนี่ยเสร็จไปแล้วชินตันบัวไม่ใช่หรอกตู้เนี่ยมาใส่ในอลุริโหลงเลยอ่ะเออได้มีด่าด่าน่ะจ่าล่ะบ้ามาสิงคโปร์ไม่มีนอกงานนี่แล้วไม่มีเซนนี่แล้วไม่มี20แล้วไม่มีเว้ยนี่แหละลาวรู้เราตัดตัวอ่ะอะปัญญาเอ้ขณะอล้วยนี่เปลี่ยนไปอ่ะเสียรอบเปลี่ยนไปล่ะอะตินเป็ดไม่ก้องเนี่ยไม่จ้วงจินเนี่ยเสียริกูเบกปุ๊กลิกะจ้องก้ามาขออยู่มาไม่หอบรู้โซลาได้อุจ่อมิงคันก็တော့green card license ကမှောင်ကိုဈေးကွက်လိုဖြစ်နေတယ်လို့ဆိုပါရယ်ပုဂ္ဂလိကပညာရေးမူကြမ်းမှာလည်းမနှစ်သက်တဲ့အချက်အလက်တွေပါနေတယ်လို့ပြောခဲ့ပါရယ်ဟုတ်ကဲ့ကျွန်တော်တို့ပုဂ္ဂလိကပညာရေးဥပဒေမူကြမ်းဆွေးနွေးပွဲကိုကျွန်တော်တို့ကအားကြောင့်လုပ်ဖြစ်လဲဆိုအဲ့ဥပဒေကြမ်းထဲမှာကျွန်တော်တို့မနှစ်သက်တဲ့ဥပဒေအချက်အလက်တွေပါတယ်မကောင်းတဲ့ဆရာသင်ပြမှုမကျွမ်းကျင်တဲ့ဆရာကိုဘယ်ပုဂ္ဂလိကဘယ်ကျူရှင်ရမှာခေါ်ယူသုံးဆွဲမှာမဟုတ်ဘူးသူ့ရဲ့နာမည်ကိုဒီဆောင်နေတယ်သူ့ရဲ့အောင်မြင်မှုကို result ကိုချပြမှာဖြစ်တဲ့အတွက်ကြောင့်ဒီဆရာဆရာမတွေကိုဟိုကျွန်တော်တို့ကအရေးချင်းမပြည့်ဝမအောင်စိုးရင်စရာမလိုဟိုတကထပ်ပြီးစနစ်တကျအရေးသွေးတွေပို့ပြီးမြင့်တင်ကျင်နေဆိုရင်တော့ဒီပညာရေးဝန်ကြီးဌာနဥပဒေထဲမှာလည်းပါတယ်အဲသင်တန်းတွေခေါ်ယူပေးရမယ်ဆိုတဲ့အချက်တွေပါတယ်ဒါကိုလည်းအစိုးရဘက်ကနေပေးပါပြီးရင် license တွေကိုလည်းချထားပေးပါအဲ့ဒါအဆိုလို့ရှိရင်တော့အခုနပြောသလိုကျွန်တော်တို့ထောင်တန်းတွေငွေတန်းတွေပြင်းထန်မှုတွေအားလုံးကကျွန်တော်တို့ကြော်ရဲသွားနိုင်တာပေါ့ဒါတက်ထည့်ပြီးတတ်မှတ်ထားစရာတော့မလိုအခုကပါလဲဆိုရင် license အငှားပုံစံမျိုးကြီးရေမှောင်ကိုဈေးွက်ကြီးရေလို့ပုံစံမျိုးကြီးဖြစ်နေတာဒါကစာသင်စားတဲ့သူတွေအတွက်ကကြတော့ဒါကြီးကဒီတိုင်ရင်ထောင်ကြမှာကြောက်တာတိုင်ရင်ငွေတန်ရိုက်ခံမှာကြောက်တာတွေအားလုံးကဆရာကြီးစိတ်ထဲမှာကြောက်စိတ်ကြီးဝင်နေတယ်အဲ့တော့အိမ်မှာဆိုလို့ရှိရင်လည်းမိဘတွေကစာသင်တယ်အကိုတွေစာသင်တယ်အမတွေစာသင်တယ်သူတို့မှာဘာ license မှမရှိတယောက်ကသွားတိုင်ပြီဆိုရင်ဥပဒေနဲ့ညှိတယ်ဆိုရင်အဲ့ဒါနင်းနိုင်ဒုက္ခကိုကလေးတော့ကိုပြန်စာမသင်ရဲလောက်တဲ့အနေအထားမျိုးကြီးဖြစ်သွားနိုင်တဲ့ဟာကြီးရှိတယ်။ဒါကြောင့်ကျွန်တော်တို့ကဥပဒေကလုံးဝမြေပြင်အခြေအနေနဲ့မကိုက်ညီဘူးပေါ့။ဘာကြောင့်လဲဆိုရင် PDB တွေမှာစက်တွေဘာညာကွိကွာတွေကြတော့အများကြီးရှောက်ဖွင့်ထားပြီးဒီကျောင်းတွေပညာပေးမဲ့ကျောင်းတွေခွင့်ပေါ်အတွက်ကြတော့ဒီလိုကန့်သက်ထားတဲ့ဥပဒေတွေအားလုံးကကျွန်တော်တို့ဒါမဖြစ်တင်တော့ဘူးလို့ကျွန်တော်တို့ကယူဆပါတယ်။တက်ကြီးမြို့နယ်အဖျောက်မြို့မြက်ပညာကိုပိုင်ထက်တန်းကျောင်းကကျောင်းအုပ်ဆရာကြီးဦးစိန်ထွန်းကျော်ကတော့ပုဂ္ဂလိကကဏ္ဍတိုးတက်ရေးလှုပ်ဆောင်တာဟာလူငယ်မျိုးဆက်ကိုမြင့်တင်ပေးရရောက်တာကြောင့်တို့တက်နေတဲ့နိုင်ငံတွေလိုဖြစ်လာနိုင်တယ်လို့ဆိုပါတယ်ဆက်တာတို့တက်တာဒီပြည်ရဲ့ဒီနိုင်ငံလိုရဲ့သူရဲ့လူဆက်ကြီးအောင်ဟိုကနေ့တည်းပြည်ရဲ့နောက်တည်းနေနဲ့သူဆက်ပြည်ပြည်အရေးစားတာဒါအဲဒီတို့တက်ပါတယ်ဟုတ်ပါကဲ့ကျွန်တော်လိုဘူရတော့ဝစီရမှာဆန်းစုမှာလည်းဖြစ်လာတယ်